ဒါကတော့ CRU လို့ခေါ်တဲ့ Chandra Karsan Rajabhat University ပါဒီနေ့ကတော့ကျောင်းသားသစ်တွေအတွက် orientation လုပ်တဲ့ပွဲလေးပါကျောင်းသားကြီးပေါ့နော်ပန်ညာရေးကိုရမ်းတကြတယ်စိတ်တင်နေတင်တော့ဒီနေ့ကတော့သူတို့ကျောင်းရဲ့ဒါလုပ်ငန်းစဉ်တွေစီကံတွေအချက်လက်တွေဒါတွေကိုရှင်းပြတဲ့ပွဲပေါ့နော်ကျောင်းကအရန်ကြိတ်ကြီးမဟုတ်ပေမဲ့အထဲမှာတော့တက်ရက်နဲ့တတရရရှိပါတယ်ဒီမှာဒါကတော့ရှောက်လန်းလေးပေါ့နော်ကော်ရီဒါလေးပါဘေးမှာဘောလုံးဝင်းရှိပါတယ်ဒီမှာကိုယ့်ဘာသာကိုစုံစမ်းပြီးတော့ကျောင်းအပ်ချင်တဲ့သူတွေအတွက်လည်း one stop service လေးရှိပါတယ်ကျောင်းထဲဝင်လာပြီးတော့အခုမြင်နေရတဲ့ဒီမှန်ခမ်းလေးမှာဝင်ပြီးတော့စုံစမ်းပြီးတော့ကျောင်းအပ်နိုင်ပါတယ်ရှင်ဒီမှာရေးထားတယ်နော် one stop service အဲ့ဒီမှာပါဒါလေးတွေကတော့သူ့ရဲ့ department လေးတွေပေါ့နော်ဒါကိုမျက်စိရှိမှတွေ့သမျှကိုရှောက်ရိုက်လာခဲ့တာပါဒါကတော့ဘောလုံးကွင်းမှာဒါကတော့ရေကူးကန်လေးပါဘောလုံးကွင်းရဲ့ဘေးမှာဒီမှာကန်တင်းလေးတစ်ခုရှိပါတယ်အေးချမ်းချမ်းတတရာနဲ့ထိုင်လို့ကောင်းမဲ့ပုံလေးပါဟိုမှာပူစီလေးတစ်ကောင်ထိုင်နေရတွေ့လို့လှမ်းခေါ်လိုက်တာဝမ်းသာအားရနဲ့ပြေးလာပါတယ်ကိုစီပြေးလာထင်တာပေါ့နော်ဒါပေမဲ့ तू ကကိုကိုကြော်ပြီးတော့ကင်မရာကိုပါကြော်သွားပါတယ်အဲ့ဒီကောင်ကိုကင်ဖို့အတွက်ကိုကြောင်စာထုတ်ရပါတယ်ထားရကြောင်လေးတွေကလေလမ်းဘေးကြောင်ပဲဖြစ်ဖြစ်သူတို့ကအစာဝပါတယ်သူတို့လမ်းဘေးမှာလည်းလေအစာတွေရေတွေအမြဲတမ်းထားပေးထားတာတွေ့ရပါတယ်ဒါပေမဲ့လေကိုကကြတော့သူတို့ကင်ချင်တော့လေအစာလေးထည့်သွားပြီးတော့အစာနဲ့မြားရတာပေါ့နော်နှမို့ဆိုဒီကောင်တွေကတိတ်ပြီးတော့အကတ်ခံချင်တာမဟုတ်ဘူးဒီကောင်ကချစ်စရာကြီးလက်အိတ်ချစ်အိတ်လေးတွေနဲ့အဲ့စောစောစီးပိုင်းစာနေလားမသိဘူးကြိတ်တယ်နှာခေါင်းမှာလည်းအဖြူဆက်လေးနဲ့ Division of Information Technology ITN Language Center ဒါတော့ကန်တင်းရှိရရေမြောင်းလေးပါဟိုမှာဆိုလာနဲ့ရေတွေလှည့်ပြီးတော့ရေတက်အောင်လုပ်တာလားမသိဘူးဘာလုပ်တာလဲကိုလည်းသိချာမသိဘူးပေါ့နော်ဒီမှာအင်ဂျင်ပန်းလေးတွေ့ပါပြီအင်ဂျင်ပင်လည်းရှိပါတယ်အင်ဂျင်ပင်ကိုတွေ့လို့ရှိရင်အရန်သဘောကျပါတယ်ဒီပန်းကိုအရန်ချစ်ပါတယ်ဒီမှာရေးထားတာကဘာလဲဆိုတော့ Chandra Kanchana Physics Building က Building 15ဒီ Building 15မှာကန်တင်းရှိပါတယ်အခုမြင်နေရတာကတော့ကန်တင်းမှာဒီမှာကျက်ဥကျော်နဲ့ထမင်းတွေကို35ဘတ်ပါဟင်းချိုအလကားပေးပါတယ်ပြီးတော့ဒီဘက်ကန်တင်းမှာလည်းကော်ဖီတောက်ခဲ့ပါသေးတယ်။ဟောမှာလေး international program လေးတွေယူလို့ရပါတယ်။ဒီနေ့ orientation လုပ်တဲ့ပွဲကတော့ BA English ယူထားတဲ့ကျောင်းသားတွေအတွက်ပါ။ဒါကတော့ကျောင်းရှိမျက်နှာစာက view လေးတွေပါ။ကျောင်းရှိမှာကန်လေးတစ်ကန်ရှိပါတယ်။ဒီကျောင်းလေးကလေချက်တူးချက် weekend market နဲ့တိတ်မဝေးဘူးဆိုတော့သွားရေးလာရေးအဆင်ပြေတယ်လို့ပြောလို့ရပါတယ်။မိုးချစ်ဘူတာကနေဆိုလို့ရှိရင်ဆိုင်ကယ်စီးပြီးလာလို့လည်းရပါတယ်။ဒါကတော့ကျောင်းထဲရောက်တုန်းမှာအမှတ်တရ record အနေနဲ့ရိုက်ထားတဲ့ဗီဒီယိုလေးဖြစ်ပါတယ်။ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။